ตัวเนี่ยสิเนี่ยเราไม่รู้จุบาไปเลยสู้ยินดีมาสินทาจีเลยเนาะกูว่าได้ชิมพายมีรอคาร์เลยบาเออเอาเมียนจะน้ำบ่เนาะไอเอาเมียนมุ้งไม่ยากเลยเนี่ยเผื่อขาเลยสู้ไอใจลุยลุลุไปเนาะไอใจลุยเผื่อเลยไอลุยเราจะน้ำขันซานไอลุงเงี้ยบอกว่าสุดาเราได้สุดาเราไม่รู้ว่าเป็นดูชิบาไม่เล่นเนาะจันโอเล่จันโอเงี้ยบอกว่ามาจันโอรู้เปลี่ยวเกียร์อะไรเฉยนี่แต่ชิ้นสุเกียร์อะไรเปลี่ยวเกียร์อะไรเฉยนี่อเมียนล้วนสุดบาร์เล
ဆိုတော့ကျွန်တော်တို့ကိုယ်ကိုနှုတ်တယ်မထင်ပါဘူးဗျာခေါင်းဆိုရင်ဖြူနေပြီဆေးဆိုးထားတာ မင်္ဂလာပါ ထူးခြားတဲ့အစီအစဉ်လေးဖြစ်ပေါ့ ကျွန်တော်ရင်ထဲမှာလက်ခံပြီလို့ပါ ထူးခြားတယ်ဆိုတာဒီအသက် 40 ကျော်ကြီးကနေစပြီးတော့အထက်ပေါ့ ပြိုင်ရမယ်ဆိုတော့ပွဲမျိုး ဘာမှပြမလဲမလုတ်ခဲ့ဘူးသေးဘူးပေါ့နော် လူငယ်တွေအတွက်သာ ကလေးတွေအတွက်တာပေါ့เนาะပြိုင်ပွဲတွေလုတ်ဖြစ်နေတယ်ဆိုတော့ဒီအစီအစဉ်လေးမျိုးဖြစ်လာတဲ့အချိန်မှာစိတ်လက်စိတ်ဝင်စားတယ်အများတူငါလဲချစ်ခင်စရာဟိုကောင်းတဲ့အစီအစဉ်လေးဖြစ်မယ်လို့မျှော်လင့်တယ်ပြီးတော့ ကဲပျော်ရွှင်အောင်ပြိတ္တလေးပျော်ရွှင်အောင်လုပ်ပြရမယ်ဆိုတဲ့အစီအစဉ်လေးဆိုတော့အဲပါဖြစ်တယ်ခင်းတဲ့အညီပေါ်ပေါက်လာတယ်နောက်လူငယ်တွေမှာဟိုတက်လန်းပွင့်နေပေါ့ဗျာပြောရရင်ကျွန်တော်တို့ကဆိုတကယ့်ကိုရှက်ရှက်ပါပါကြိုးရန်ဟိုဘုံဒီပါမဒီကိုကြိုးစားရတာပါနော်လမ်းစာကိုလိုက်ရှာပြီးတော့ဟိုအရင်ကြိုးစားရတာပေါ့ဒီလိုရှုပ်ပြိုင်ပွဲတွေမှာကြတော့ဟိုစပါဝင်ရှင်ပြိုင်ခွင့်
ဟုတ်ကဲ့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 
ตะยุคตะยุคอตันเนี่ยตะยุคพอได้ไปนี่มาเออหลัวเฉ็ดชื่อล่ะสิเองโหอาจารย์ปิ่วเลยป่ะเนาะก้าวหน้านี้ดิสิเลยซวยทุบไปแล้วชี้จู้เลยป่ะเออไอ้หลูจนเราปုံสันမျိုးตัวเนี่ยเราหลุจักไปแล้วเราเลยเราตะโพเนี่ยเราดิงาเจ็บปုံมาเราสิ้นซ้าพี่แล้วเราไถ่ติเนี่ยอ่ะมาเราไปไล่ดาเออแล้วเสียอะไรเสียเฉ็ดซะก็เลยเสียจิตูไถ่ติเนี่ยอ่ะมาไปไล่ดาไอ้สาเหตุเลยแรกอ่ะเต็งมาล่ะเต็งมาพี่แล้วตรุตรุไม่สลบพี
ကျွန်တော်လည်းကျွန်တော်ငယ်ဘဝမှာကျွန်တော်တို့ပျော်ခဲ့ရတဲ့အချိန်တွေတချို့ဆုံးခဲ့ရတဲ့ပျော်ခဲ့ရတဲ့အချိန်တွေကိုအမြဲတမ်းလွမ်းဆွတ်ပါတယ်ဒါပေမဲ့အခုတတိလဲကျွန်တော်တို့ကဒီ ကျွန်တော်တက်နိုင်တယ်လို့ဂယုစိုက်ပြီးတော့လုပ်တယ်အဲ့တော့ပြိဿတ်ကိုကျွန်တော်တို့ဖြေပြောတဲ့လုပ်နော်ပြိဿတ်ဒီနားထောင်မှုတချင်းလေးရေးတဲ့လုပ်တချင်းဆိုတဲ့လုပ်ဂီတာတီးတဲ့လုပ်ဆိုတော့ဒီအလုပ်တွေလုပ်တိုင်းကျွန်တော်စေတနာထားတယ်ကိုလုပ်တဲ့အလုပ်ကလေးကိုကောင်းကျင်တယ်ကောင်းလာလေးဟိုတတ်မှတ်ခံရရင်ကျွန်တော်လဲလုပ်ရကျွန်းနဲ့ပြီးပျော်ရွှင်စိတ်ချမ်းသာမိတယ်အဲ့ဒီအချက
ကျွန်တော်ကျိုးစားပြီးတော့ဆိုတယ်လေမေတ္တာဆိုတော့ရောင်မြန်ဟတ်တာပဲပေါ့ဗျာဂီတာလောကမှာဂီတာသမားတွေအားလုံးကဂီတာအလုပ်လုပ်ကြတာပဲအเจ้าမညာရှိရင်တော့တစ်ခါလေးဟိုလူတိုင်းစုံပြီးတော့ဟိုအလုပ်တစ်ခုပေါ်လာရင်အဲ့လိုပဲလုပ်ကြပါတယ်အဲ့တော့ကိုလုံးမဲ့အလုပ်ကိုတော့ကိုတာဝန်ကြည့်အောင်အကောင်းဆုံးကျိုးစားလုပ်တယ်အဲ့ဒီစိတ်ပါပဲခင်ဗျာဟိုအတက်ရွေရအပြင်းပန်းမှုပြုရင်တော့
ခံစားရတဲ့ဝေဒနာတွေပါရောရှိပါပြီအဲဒီလိုပဲ
new restaurant, general cook, new them to Mauya. Council in Puny, you say so tara. A good old pian let these people in it, Britain as sozy when yanni, a little leo, a sap puny, Peter Bono. Now, who young lady music, key, and a tire, but the chintable gongly, the nimble gongly, the bit than to be your YouTube denam, you lady, valley, pian yira lady, a tip and yira lady, you lay, general peace and I want to choose our.